Skynet video channel ko sin mye saung myo ji shi a pin ni ja de chicken ni sa ba do mi ba bi du ni ko ma ma mya a lo me mingala paung ne pi du nya ba si khmyar ya bi du mya khmyar chano lo skynet video channel ya so yin mi ba bi du mya twa a si sin gao mya so na yai ku de set pe le shi ni ba khmyar di ni 2014 ku ni april la ta yan ni ma lo chano lo episode khwe sa mya ni pi lo royal ace hotel ya ni pi lo ma tadin ya yai ku de set pe do ma phit ba khmyar di ni tadin ya yai ku de set pe do me a si wei ya do 17 chain myo taba wa ba ye ni ye si me khwe khwe mu san ya data re nyi nai mu complete si wei yu yai ku de set pe do ma phit ba khmyar di ni a si wei yu do pi lo သူတမရမြန်မာနိုင်ငံတော်ဒုတိယတမရဦးညံထွန်းနဲ့အစိုးရဖွဲ့ဝင်ဝင်ကြီးများတာဝန်ရှိသူများလက်တယောက်ကလေးတို့သိရှိရပါခင်ဗျာဒါကြောင့်မလို့မြို့ရပြည်သူများကိုဒီစီဝေးကိုတွေ့မြင်နိုင်မှုကိုရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာချစ်ခင်လေးစားပါတော့မြို့ရပြည်သူညီကိုမောင်နှမများခင်ဗျာ၁၇ချိန်မြောက်တဘာဝပီရနေရဲ့စီမံခန့်ခွဲမှုဆိုင်ရာဒေတာရင်းညီနိုင်မှုကော်မတီစီဝေးပွဲကြီးကို2014ခုနှစ်ဧပြီလ1ရက်နေ့မနက်9:00တိတိအချိန်မှာပြီးပြီးတော့မှရှိတဲ့ Royal Ace Hotel မှာကျင်းပခဲ့ပါတယ်။အခမ်းအနားကိုပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဒုတိယသမ္မတဦးညံထွန်းပြည်ထောင်စုအစိုးရအဖွဲ့ဝင်ဝင်ကြီးများတဘာဝဘီရန်နီရဲ့စီမံခန့်ခွဲမှုဆိုင်ရာဒေတာရင်းညီနိုင်မှုကော်မတီဝင်များကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းများမှဌာနေကိုယ်စားလှယ်ကြီးများဖွံ့ဖြိုးမှုမိဖက်အဖွဲ့အစည်းများနဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်များတက်ရောက်ခဲ့ပါတယ်။ကနဒါစတင်ချိန်မှာတော့အမျိုးသားတဘာဝဘေးကာကွယ်စောင့်ရှောက်ရေးဘူကော်မတီဥက္ကဋ္ဌပြည်သူ့တမန်တော်မြန်မာနိုင်ငံတော်ဒုတိယတမန်တော်ဦးညံထွန်းမှအဖွင့်မေကွန်ပြောကြားခဲ့ပါတယ်ပြည်သူ့တမန်တော်မြန်မာနိုင်ငံတော်ဒုတိယတမန်တော်ဦးညံထွန်းရဲ့မေကွန်မှာတော့ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းများရေးဆွဲဆောင်ရွက်ရမှာတဘာဝဘီအန်ရဲ့ရောပါးရေးလုပ်ငန်းများကိုတသားတည်းပေါင်းဆက်ဆောင်ရွက်သွားနိုင်ရေးအလေးအနက်ထားထည့်သွင်းစဉ်းစားဆောင်ရွက်သွားကြမှာဖြစ်ကြောင်းမြန်မာနိုင်ငံတဘာဝဘီအန်ရဲ့ရောပါရေးလုပ်ငန်းစီမံချက်ကိုရေးဆွဲကအမျိုးသားတဘာဝဘေးကာကွယ်စောင့်ရှောက်ရေးဘူကော်မတီကဦးဆောင်ပြီးတဘာဝဘီအန်ရဲ့စီမံခန့်ခွဲမှုလုပ်ငန်းများကိုဆောင်ရွက်လျက်ရှိနေကြောင်းဒီစီမံချက်မှာကဏ္ဍ9ရပ်ပါဝင်ပြီးတော့ကဏ္ဍ5ခုမှာတဘာဝဘီအန်ရဲ့ရောပါရေးလုပ်ငန်းများကိုဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်များနဲ့တသားတည်းပေါင်းဆက်ဆောင်ရွက်ရေးတွေကိုထည့်သွင်းရေးဆွဲအကောင့်တွေဖော်လျက်ရှိကြောင်းပြောကြားသွားခဲ့ပါတယ်အမေရိကန်ဒေါ်လာ390ဘီလီယံရှိခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာလည်း2013ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့ဘေးအန္တရာယ်ကြောင့်ဘေးကင်းဖို့ဥယျာဉ်တစ်ပြိတ်၆ပေါင်း9950လို့ရှိခဲ့ပြီးပျက်စီးဆုံးရှုံးမှုတောင်မှုကြောင့်အဲဒီနောက်မှာတော့အမျိုးသားတဘာဝဘီကာကွယ်စောင့်ရှောက်ရေးစီမံကွယ်ကွဲမှုလုပ်ငန်းကော်မတီဥက္ကဋ္ဌလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတော်မြတ်မြတ်အောင်ခင်မှာကြိုးစုံနှုတ်ခွန်းဆက်စကားပြောကြားပေးခဲ့ပါတယ်အဲဒီနောက်မှာတော့အာရှဒေသတဘာဝဘေးကြိုတင်ပြင်ဆင်ရေးဌာနအမှုဆောင်ဘွဲဥက္ကဋ္ဌပရိုဖက်ဆာဒေါက်တာခါဆီးချန်နယ်ဝန်မှာအပွင့်မှာစကားကိုပြောကြားပေးခဲ့ပါတယ်Over the years, it's our great honor also to serve as the Secretariat of RCC and witness the impact of the important mechanisms of RCC has certainly.ဆက်လက်ပြီးတော့လေ2010ခုနှစ်မှာစေချေမြောက်တဘာဝဘီအန်ရဲ့စီမံခန့်ခွဲမှုဆိုင်ရာဒေတာရင်းညီနိုင်မှုကော်မတီစည်းဝေးကိုအင်ရှင်အဖြစ်နဲ့လက်ခံကျင်းပခဲ့တဲ့မွန်ဂိုလီးယားနိုင်ငံမှာ National Emergency Management Agency မှာ Deputy Chief ဖြစ်တဲ့ Mr. Tushin Bedrin မှာလည်း2013ခုနှစ်မှာကျင်းပခဲ့တဲ့အစည်းအဝေးကြောင့်နဲ့ဒီကနေ့ကျင်းပခဲ့တဲ့အစည်းအဝေးကြောင့်ကိုလည်းအမှားစကားပြောကြားသွားပေးခဲ့ပါတယ် And also to learn from the RCC member countriesOf their experiences and their lesson learned, work has started in Mongolia. After the last RCC meeting in Adres, the important issue of investing at the local level, and we look forward to share our progress with all of you in the. အဲ့နာမှာတော့17ချိန်မြောက်တဘာဝဘီရန်ရဲ့စီမံခန့်ခွဲမှုဆိုင်ရာဒေတာရင်းညီနိုင်မှုကော်မတီစီဝင်နေပတ်သက်ပြီးသတင်းစာရှင်းလင်းပွဲကိုလည်းဆက်လက်ကျင်းပခဲ့ပါတယ်
င်ကာလများအတော်တွင်သဘောလေးဖြစ်ပေါင်းပြီလားဘုရားမြတ်ကြနာမှာလေသဘောလေးဖြစ်ပေါင်းပြီရပြတာရဲ့အပြင်ကျွန်တော်ခိကပစ္စည်းဆုံးရှုံးမှုတွေကလည်းအင်တာရပြတာကဘုရားကျွန်တော်တို့2000ခုနှစ်မှာဖြစ်ခဲ့တဲ့နာမည်ပေါ်တဲ့နောက်တော့2000မှာဖြစ်ခဲ့တဲ့ဂီးမောင်တိုင်းစသဖြင့်တော့ဒီကိုယ်တိုင်းရဲ့နာမည်ကျွန်တော်တို့2000ခုနှစ်ဒီစင်ပါလာပါဖြစ်ခဲ့တဲ့ဆူနာမီဟောနောက်ခါကျတော့2000ခုနှစ်ကျော်ဖြစ်ခဲ့တဲ့အဲဒီကိုငါတရားနဲ့တော့ဆက်ပြောပါမယ်အဲဒီဆူနာမီနောက်ခါကျတော့အခြားလေးနေရာဖြစ်သွားတယ်ဖိလစ်ပိုင်နိုင်ငံထိုင်းနိုင်ငံကအေးဒီမှာကျွန်တော်ကြည့်လို့ရှိနေတယ်ကျွန်တော်ပြည်သူဆုံးရှုံးမှုတွေဘယ်တော့နားလဲဆိုတော့ကျွန်တော်တွေ့ရပါဖြစ်ပါတယ်အဲတော့ဟောဒီလိုသဘောကြီးဖြစ်လာတဲ့အကြောင်းကြီးကိုကျွန်တော်တို့ပြန်ပြောပါဒီလာတာကတော့ဘုရားတောင်းချက်ပါပြောပါမှာချက်ပါတယ်ဒူရီတူတက်တူရီအချက်ကတော့ကျွန်တော်ကာဗွန်အောက်ဆိုက်ကံပိတ်ဖတ်တာညာအနောက်ဆုံးတတိယအချက်ပါတယ်ကျွန်တော်တို့ဒီကာဗွန်အောက်ဆိုက်ကံပိတ်ကိုထင်းထင်းသေးတယ်သိပြန်ဖြစ်တော်ရေပြုံးပြီးအဲ့တော့ကျွန်တော်ဒါလေးထက်လိုက်အဲထက်အောင်ထက်နေခြင်းအပြင်ကွာကျောင်းသားကျောင်းသူတွေကဒီလိုတဘောကြီးနဲ့ပတ်သက်ပြီးတော့ဆောင်းရဆောင်းရအချက်တွေသူတို့သိသွားပြီဆိုရင်သူတို့အင်အားမိသားစုတွေလည်းသိသူကဝိညာဉ်အတကယ်ကျဲလို့ပါတယ်အဲဒါသူကျော်လို့ဦးလေးတော့တိတော့ပေါ့နော်အဲ့ဒါအချက်ပေါ့နောက်ဟိုကျောင်းလေစာအရွယ်တွေမှာတဘောကြီးနဲ့ပတ်သက်တဲ့အတိနောက်တဘောကြီးနဲ့ပတ်သက်တဲ့ဘုဒ္ဓတော်တခါရရပါနော်နောက်တော့ကျွန်တော်တို့ကဒီမှာအကျောင်းသားတွေကတားတဲ့ချင်းချင်းတန်းရဲ့စီပြေတော့ဘာမင်းအတိအကျပြီးတော့ပါရတယ်အလုံးလေးလေးချင်းချပြီးတော့ဖြစ်သွားကျွန်တော်တို့ဒုက္ခကအတိတ်မြင်တာဖြစ်ပြီးအတွက်ကြတော့အဲ့ဒါကျွန်တော်တို့ဒီပညာပည့်ရဲ့ဓမ္မတွေကို1958ခုနှစ်ကမှလုပ်တယ်ဘာမင်းပညာပည့်ဒါတည်းအဲ့တော့ဒုတိယစေမွန်သားတော့မဆတော့ဖြစ်ပါဖြစ်ဒီတော့မဖြစ်သေးတော့ကျွန်တော်စေမွန်သားတော့စေမွန်သားကြတဲ့ခါကျတော့အဲ့ဒါကိုမနေ့ကနည်းနည်းပါပါပဲအချိန်ကြီးအလားတူနည်းနည်းပဲကျွန်တော်သင်တန်းတွေပို့ချနိုင်တယ်လူကြီးနည်းနည်းပဲကျွန်တော်ကအားတက်တော့ဒီတော်ပါးလေးနဲ့ပတ်သက်ပြီးဆောင်းရဆောင်းအချက်တွေကျတော့ဆွေးနွေးနိုင်အောင်ပေါ့အဲနောက်ဘယ်တော့မှလူရစိတ်ဝင်စားလာတယ်ကြောက်ဟုတ်စားလာစိတ်ဝင်စားလာတယ်ဆိုတော့2008ခုနှစ်ကျွန်တော်ဓာတ်ပြဖြစ်ဓာတ်ပြဖြစ်တာကတော့ဒီကနေ့ဒီဆုံးရှုံးပြများများလာတဲ့အခါကျတော့ကလူရစိတ်ဝင်စားလာစိတ်ဝင်စားလာတော့ဒါတော့မှတချို့ကျွန်တော်တို့ကဟိုကျွန်တော်ဝေးထားတာအတိုင်းနဲ့ပြည်နေတယ်ပါအကျေတော့ဆိုလို့ရှိရင်ကျွန်တော်တို့ကဟိုတစ်နှစ်မှာ3ချိန်တောင်ပေါ့3ချိန်တောင်တိုင်းနဲ့ပြည်နေတော့အဲ့ဒါပို့ချအခုနောက်ပိုင်းကျတော့ကျွန်တော်ကဟလာနောက်ပိုင်းတော့ဟိုနာခင်ပေါ်တိုင်းဖြစ်ပြီးကစားဆိုလို့ရှိရင်ကျွန်တော်ကနှစ်လနှစ်ချိန်တောင်ပို့ချဝေးရတယ်ပို့ချတဲ့အချိန်မှာကျွန်တော်ဘယ်လိုတွေ့ရလဲဆိုတော့ဟိုတချို့အေယာဝီတို့ရခိုင်တို့ဘေးဖြစ်နေတဲ့ခဏခဏဖြစ်နေတဲ့တိုင်းနဲ့ပြည်နေကြတော့စိတ်မနာအဲ့ဘုရားတို့ပြင်းတို့အော်ဘုရားကျွန်တော်တို့ဗျာရှမ်းတို့ပြချင်းတို့ပေါ့နော်ဘေးဖြစ်နေတဲ့နေရာတွေကြတော့သိစိတ်ဝင်စားကြပါအောင်အဲ့အဲ့လိုရှားရတဲ့ဘာကြတော့ပညာပေးလိုကနေတော့ကျွန်တော်လုတ်သွားပါလုတ်သွားကြလုတ်သွားရတဲ့နောက်ပိုင်းကျတော့ဟိုဒေတာဆူရတယ်ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မောင်များခင်ဗျာဒီကနေ့2014ခုနှစ်ဧပြီလ10ရက်နေ့မှာတော့ကျွန်တော်တို့ Everyday ဖွယ်သားများဟာနေပြည်တော် Rise Hotel ကနေပြီးတော့မှသတင်းရောက်ရိုက်ကူးတင်ဆက်ပေးခဲ့တဲ့17ချိန်မြောက်သဘောဝBNA ရဲ့စီမံကွက်ကွဲမှုဆိုင်ရာဒေတာတွင်ညှိနှိုင်းမှုကော်မတီအစည်းအဝေးပွဲယူမိဘပြည်သူများလည်းတွေ့မြင်သိရှိပြီးဖြစ်မှာပါခင်ဗျာဆက်လက်ပြီးတော့လည်းအခြားစစ်ဝင်စားပွဲရာသတင်းကဏ္ဍဆောင်ရွက်လို့မိဘပြည်သူများအတွက်ရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာမိဘပြည်သူများအားလုံးပဲစိတ်ချမ်းသာခြင်းနဲ့ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာမိဘပြည်သူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ